Media. Judea. Neve. Neve. Shana. Yaro Miagu. Yabaru Ishikea. ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှဖျားအစဉ်ထာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလိုအင်ဆန္ဒမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ဦးစင်းရဲ့ Facebook Page Messenger ကနေပြီးတော့ဗီဒီယိုဖိုင်လေးတစ်ဖိုင်လာပို့ထားပါတယ်။လာပို့ထားတဲ့ဖိုင်လေးကဒါဒီဗီဒီယိုဖိုင်လေးပေါ့။ဒါအားလုံးကကြည့်ဖို့ပြီးသားဖြစ်ပါလိမ့်မယ်ဒါလေးဦးစင်တွေ့ဘူးတာကြာပါပြီအဲ့တော့ဒါလေးနဲ့တရားဟောပြီးတရားပြပြီးပါအောင်ဖ ያ ဆိုပြီးတော့အကောက်တစ်ခုကနေပြီးတော့လာပို့ထားတယ်ပေါ့အဲ့တော့ဦးစင်ကြည့်လိုက်တော့ဩဒါလေးရလည်းပဲဒါတရားဟောတရားပြလုပ်လို့ရတဲ့ဖိုင်လေးပဲဆိုပြီးတော့ဒါအခုဦးစင်လုပ်ပေးလိုက်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်ကိုအရှိဆုံးဦးစင်နဲ့အတူဓမ္မချစ်ခင်သူတော်ရှင်များတည်တည်ချာချာလေးကြည်ရအောင်အဲ့တော့တည်ချာလေးကြည်မယ်တည်ချာလေးနားထောင်မယ်ပေါ့ဩလာဒါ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 အေးဒါကဲဒါအရှိဒါဝေစီကံNogan, Tapa Dota, Tapa Dota, Tadeiro, Tadeiro, Tido, Tido, Tawa de Jim, Yuna, Patama, Patama, Tutia, Tutia, Tatia, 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 Tatia,ရဲ့နာမြတ်သုံးပါရုပ်ကိုသီဝတိသီဉ္ဇလေးအမြတ်လက်ဆောင်မူ၍သီတောဘူဇာသီခောဘူဇာသူဝမချဉ္ဇမဉ္ဇရောဘာယိရှင်ပြာရောဘာယိရှင်ပြာသေဝဒါရောရောရတော့ဘုရားကြောင့်အကျိုးအားကြောင့်အပေလေးပါသံသုံးပါကံသုံးပါရည်ရှိပါရည်ရှိပါရည်ရှိပါဘယ်ပဲဒီတရားလေးပါရည်ရှိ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 ပါญาติโยมญาติโกจาบารุอิชิเตยจาบารุอิชิเตยเจสยาโยมนี่จำมาช้ำมาแท้เนี่ยเกวซินโนอะโลนาเตชาจิปี้ตัวอยู่ป่ะเออดีวิดีโอไฟล์นี้โกพุ่นๆไล่ฉินทุๆช้าๆบาตุ่เลยสอดีบัวสาดันลีดีบัวสาดันลีโกอิชิซงตุ่ยาเดป่ะပါရေးထားလဲဆိုတော့လက်အုပ်ချီထားတဲ့ဒါစလုံးပေါင်းတော့ဒီမှာမှားနေတယ်ပေါ့နော်ဒါပေမဲ့နားလဲပါတယ်လက်အုပ်ချီထားဒီစလုံးလေးကိုသွားတွေ့တယ်ပေါ့အဲ့တော့ဗီဒီယိုလေးကိုပြန်ကြည့်လိုက်ဒါကုရင်လေးကတိတိလေးငငယ်လေးတကယ်တိတိလေးတကယ်ငငယ်လေးနော်ဒါဒီကုရင်လေးကဩဃာသရတယ်ဒါဆုတောင်းရတယ်ဒီတို့ကတော့ရတော့အကျိုးအားကြောင့်ဒါလည်းရတယ်ပေါ့အဲ့တော့သူကတိုင်ပေးတာဟုတ်လားအောက်ကလူတွေကိုတိုင်ပေးတယ်သူ့သက်ရွယ်လေးနဲ့ဟိုမျက်လုံးတော်မှာမျက်လွာချမျက်လုံးတော်မိတ်ထားတာမဟုတ်ဘူးเนาะဦးဇင်းတို့ဆိုရင်ဒါကိုရင်ဘွားတော်ကတီလာပေးဘူးတယ်ပေါ့ဘယ်တခါတခါမတွေကိုဘယ်ကြည့်ရပါမလဲမျက်လုံးကြီးမေ့ပြီးတော့အဲ့တော့စုပေးတဲ့အခါကျတော့လည်းပဲတိုင်ပေးတဲ့အခါကျတော့လည်းအတန်ဒီပါတွေတုံလို့တခါကျရင်မားတော့မားတယ်ပေါ့အော်ဒီကိုရင်တတိယတော့ဒါမပေါ့ပါဘူးဒီရွယ်လေးနဲ့เนาะဒါခဏဝတ်တဲ့ကိုရင်လဲခဏဝတ်တဲ့ကိုရင်ပဲဖြစ်မှာပါဘာဖြစ်လို့ဆိုတော့အရန်ငဲနေသေးလို့เนา
ဟိုခဏတာဝတ်တဲ့ကိုရင်လေးတွေဖြစ်မှာပါအဲပြောချင်တာကဒီမှာသူကတိုင်ပြီးတယ်ဩသာသာဩသာသာဘာပြောလဲလက်အုပ်ချီတာတဲ့ဒီဗီဒီယိုတစ်ခုလုံးမှာဒါကိုရင်ရသတိပေးသွားတာဒီချက်ပဲဒီချက်ကိုဒါသတိပေးသွားတာသာသာလက်အုပ်ချီတာဟုတ်လားဦးဇင်းတို့ဆရာတော်ကြီးများနဲ့စွန်စားကွန်စားတွေလိုက်တဲ့ခါကြလို့ရှင်ရင်ဩကာသကတော်ကျူကတော်ကြတယ်ပေါ့အဲ့တော့ကိုရင်လေးပြောတယ်လို့လက်အုပ်ချီတာဆိုတာဦးဇင်းတို့ကတော့ဘယ်ပြောမလဲအဲ့တော့မချီတဲ့သူတွေအပြစ်မှရှိတယ်ပါဇက်ကတာဩကာသကတော်ကျူကတော်ပြီးတော့လက်မှာမလုပ်နိုင်လေတချို့ဓာတ်ပုံရိုက်ဖို့ဆိုပြီးတော့ဖုံးကိုင်းနေတာပါဇက်ကတော့ဩကာသဒီမှာကတော့ဖုံးအောင်ဟာလာဓာတ်ပုံရိုက်ဖို့ကင်မရာရှာနေတယ်လားဗာလည်းမသိဘူးဒါမျိုးလေးလည်းတွေ့တယ်ပေါ့အမျိုးမျိုးပေါ့တချို့ကြတော့လည်းပဲလက်အုပ်တော့ချီပါလေဒါပေမဲ့အပြည့်မချီဘူးဒီလိုတစ်ဖက်တည်းချီရောတစ်ဖက်ကဖုံးကိုင်းပြီးတော့ဩကာသဩကာသဗီဒူရိုက်နေတာလေဒါမျိုးလေးလည်းတွေ့တယ်ပေါ့အဲ့တော့ပါဇက်ကသာဖျားရှိခုပြီးတော့လက်အုပ်မချီတဲ့သူတွေဒါရှိတယ်ဒါကိုကိုရင်လေးကတတိပေးသွားတာပဲဟုတ်လားตัวต่ายปี้ยนตะตะหมอบุเนาะตริทามิดิอัตตกะลีแงแงลีกูยินลีเป็นผิดเป็นแม้ตูออกาตะต่ายปี้ได้ต่ายปี้ดากูไล่สู้ยินปี้ย้อสู้ดาမျိုးမဟုတ်ဘူးねมาပြည့်เลยလက်อุ้มฉีดาတွေ့လို့လက်อุ้มฉีดาလို့ तू อ่ะဒါตริปี้ไล่ดาပဲออกาตะออกาตะလက်อุ้มฉีดาเลยเนาะเออพยาชิกูยินดาလက်อุ้มก็တော့ฉีดมาပဲအဲ့တော့ဒီကနေ့ဦးဇင်းမြဝီပြေးကျင်တာကတော့ဒါလေးကိုအကြောင်းပြုပြီးတော့ဒါဩဃသားကနေစလို့ဘုရားရှိခိုးတဲ့အခါမှာယူယူတည်တည်လက်ဥချီဖို့လိုပါတယ်။နော်ယူယူတည်တည်လက်ဥချီဖို့လိုပါတယ်။ယဟန်တန်ဃာတို့များရှိမှပဲဖြစ်ဖြစ်ဘုရားရှင်အရှိမှပဲဖြစ်ဖြစ်ဘုရားရှိခိုးတဲ့အခါမှာပါဇက်ကသာဩဃသဘုရားရှိခိုးတွေရှိခိုးနေပြီးတော့လက်ကဒါတောင်လို့မြောက်လို့လုံနေရင်အဆင်မပြေပါဘူး။ဒါခုခေတ်ကပုံဆိုးတာပေါ့နော်ဖုံးနေပေါ်တဲ့ခေတ်ဆိုတော့ဒါခုပဲဥသုံးချင်းချတို့မုံအနန္တောအနန္တ၅ပါးကတော့ကတော့ပြီးတဲ့ခါကျတော့ဩဃာသဩဃာသဆိုရှိသေးတယ်ဒီမှာကင်မတာရိုက်နေတာလိုက်ပရိုက်နေကိုယ့်ရဲ့အပေါင်းအသင်းတွေပလက်ချလဲနော်ဟာဩဃာသကတော့နေကြတဲ့တခြားသူတွေကိုဒါရိုက်တယ်ပေါ့မှတ်တမ်းတင်တယ်ပေါ့အဲ့တော့ဒါကဩဃာသကတော့ရင်နဲ့ဘုရားရှိခိုးရင်နဲ့လက်အုပ်မချီတာလေးပေါ့တကယ်ဆိုလို့ရှိရင်ကတော့မယ်ဆိုလို့ရှိရင်တော့လက်အုပ်ကခြိထားရမယ်ပေါ့အဲ့တော့လက်အုပ်ခြိပြီးတော့ကတော့ရတယ်ပေါ့ယူယူတေးတေးအဲ့တော့လက်အုပ်ခြိတာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကတော့တာနဲ့ပတ်သက်ပြီးတော့ဒီနေ့ဒါဒီဗီဒီယိုလေးနဲ့ဆက်ဆက်ပြီးတော့ဦးဇင်းညံထဲမှာပေါ်လာတဲ့ဟာလေးကိုမျှဝေပေးမှာဖြစ်ပါအဲ့ဒါကဘာလဲဆိုတော့ကတော့တဲ့အခါလက်အုပ်ခြိကတော့တဲ့အခါမှာဒါထိချင်းငါးပါးနဲ့လက်အုပ်ချီကတော့နီလီပေါ့အဲ့ဒါကိုဦးဇင်းတို့ကိုရင်လေးဘဝကတည်းကနေပြီးတော့ရလာခဲ့တာကပြားလင်ငါလေးဘာလဲဆိုတော့လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေတဲ့နဘူးလက်မှညိုးဆန်စထိရလက်အုပ်ပြီလက်ချဒူးချတဒောင်ချနဘူးကြစီဦးချလေတဲ့ထိချင်းငါးပါးနဲ့လက်အုပ်ချီกระโดดหนีบ่ที่จริงก็บาเนี่ยกระโดดหนีเล่าอุจิกระโดดหนีเล่าอุกูได้จางงงตวินอยินฉีได้เล่าอุกูจางงงตวินอยินฉีได้อ่ะอุบมาอุซินปะมั้ยดีมาถ้าปรมัตถ์นัมเบอร์1ปุ๋นเนาะยอกยาลีปุ๋นบ่เนาะอมยตาปุ๋นบ่ซอกจอกถ่ายเนี่ยလက်အုပ်ကိုကြာငုံဆိုတာဒီလိုလေးเนาะဒီလိုလေးအဖူးလေးပေါ့ငုံလေးပေါ့လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေတဲ့အရင်ဆုံးဒီလိုချီရမယ်တချို့ကြတော့ဖျားရှိခိုးတဲ့ခါမှာဒီလိုမျိုးကြီးရှိခိုးတာတွေ့ဘူးတယ်ဩဃာသဩဃာသဩဃာသဆိုဒီလိုရှိခိုးတာလည်းရှိတယ်ပေါ့တချို့ကြတော့လည်းဒါမျိုးရှိခိုးတာရှိသေးတယ်ဩဃာသလက်ကိုဒီကနှစ်ခုကတ်နေပြီးရောဆိုတာမျိုးလိုရှိခိုးတာလည်းရှိတယ်ပေါ့
တော့တကယ်တမ်းကျတော့လက်အုပ်ကိုဒီမှာကြာငုံအတွင်ပေါ့နော်ဒီလိုလေးကြာငုံအတွင်လေးကိုခုံခုံလေးလုပ်ပြီးတော့ကြာငုံအတွင်အရင်ချိပါလေတဲ့ဒါဦးစင်းတို့ကိုရင်ဘွားတဲ့ကတိခဲ့ရတာပေါ့လက်အုပ်ကိုပင်ကြာငုံအတွင်အရင်ချိပါလေနှစ်ဖူးလက်မညှိုးဆန်စဒီလက်မကနှစ်ဖူးမှရှိနေရမယ်လက်ညှိုးကဒီဆန်စမှရှိနေရမယ်ပေါ့နော်ဒါလူတွေဆိုတော့သပင်ရှိတော့ဒါဆန်စပေါ့ဒါဦးစင်းတို့လည်းသပင်ရှိပါရိတ်ထားလို့ပါနော်အဲနှစ်ဖူးလက်မညှိုးဆန်စဆိုတော့ဒါမျိုးလေးပေါ့နှစ်ဖူးလက်မညှိုးဆန်စထိရလက်အုပ်ပြီတဲ့ဒါပရမအဆင့်လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေစောက်ကြောက်ထိုင်အမျိုးသမီးဆိုလို့ရှိရင်တော့ပစစ်တုတ်ထိုင်ပေါ့အမျိုးသားဆိုရင်စောက်ကြောက်ထိုင်မယ်လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေနှစ်ဖူးလက်မညှိုးဆန်စထိရလက်အုပ်ပြီမလက်ချလက်ကိုချလိုက်တယ်ပြီးတဲ့အခါကျမှဒူးချတယ်ပြီးတဲ့အခါကျမှတောင်ချတယ်နော်လက်ချဒီမှာဒူးချဒီနံပါတ်1မှာဒူးမချဘူးနံပါတ်3မှာဒူးချတယ်ပြီးတဲ့အခါမှာနံပါတ်4မှာအတောင်မှာချတယ်ပြီးတဲ့အခါကျတော့နှစ်ဖူးချတယ်အဲ့တော့လက်အုပ်ကိုပင်ကြာငုံတွင်အရင်ချိပါလေနှစ်ဖူးလက်မညိုးဆန်စထိရလက်အုပ်ပင်လက်ချဒူးချတဒောင်ချနဖူးကြစီဥချလီတဲ့ဒါလက်အုပ်ချီပြီးတော့ဒါထီချင်းငါးပါးနဲ့ရှစ်ခိုးတာအမျိုးသမီးတွေကြတော့ပစစ်တုတ်ထိုင်တဲ့အခါကြတော့သူတို့ကြတော့ဒါဒူးချတဲ့အပိုင်းမလိုတော့ဘူးပေါ့ချပြီးသားဖြစ်နေလို့လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေနဖူးလက်မညိုးဆန်စဒီမှာပုံမှားတော့မတင်ထားဘူးဒါတကယ်ဆိုတော့ဒါတင်ရမယ်ပေါ့နော်ရှစ်ခိုးတဲ့အခါပေါ့ဒါဩဃာသဩဃာသပြီးတဲ့ခါရှစ်ခုလဲတဲ့ခါကြလို့ရင်နှစ်ခုတင်ပြီးတော့ဒီလိုရှစ်ခုချလိုက်ရမှာပေါ့နော်ရုပ်ဖတ်နေတဲ့ချိန်မှာတော့ဒါမျိုးလေးရုပ်ဖတ်နေလို့ရပါတယ်ရုပ်ဆုံနေလို့ရပါတယ်တကယ်ရှစ်ခုပြီးဆိုတဲ့ခါကြတော့နှစ်ခုကိုဒီမှာလက်ကတင်လိုက်ပြီးတော့လက်ညှိုးကဆန်စပေါ့ဒါရှစ်ခုပြီးတော့ဒါဥချလိုက်ရမှာဖြစ်ပါတယ်အဲ့တော့မြို့သမီးကြတော့ဒီမှာလက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေနှစ်ခုလက်မညှိုးဆန်စထိရလက်အုပ်ပြီးလက်ချသူကဒူရောကချပြီးသားပဲနော်လက်ချဒူးချတထောင်ချနဖူးကြစီဥချလေတဲ့ဒါလက်အုပ်ချီပြီးတော့ထိချင်းငါးပါးနဲ့ဒါကတော့နီပေါ့အမျိုးသားကတော့နီအမျိုးသမီးကတော့နီအမျိုးသားတွေလည်းပဲဒါပစစ်တို့ကတော့လို့ရပါတယ်เนาะအမျိုးသမီးကြတော့စောက်ကြောက်ကတော့လို့မရပါဘူးเนาะအဆင်မပြေပါဘူးအဲ့တော့အမျိုးသားတွေကတော့စောက်ကြောက်ထိုင်ပြီးတော့ကတော့လည်းရတယ်ပစစ်တို့ထိုင်ပြီးတော့ကတော့လည်းရတယ်တဲ့တချို့ကြတော့လည်းပဲအရန်ဝတဲ့သူကြတော့လက်ချဒူးချတထောင်ချနဖူးချတဲ့အခါကြတော့အဲ့ဒီမှာဘိုင်းနဲ့အောက်ကကျမ်းပင်နဲ့ကိုဒူးကောင်းနဲ့ပြန်ထောင်းနေတာမျိုးတွေရှိတယ်ပေါ့နော်အမျိုးသမီးတွေဆိုရင်လည်းဒီလိုဒူးကောင်းနဲ့ပြန်ထောင်းနေတာရှိတယ်ပေါ့ဒါကတော့ချွင်းချက်အနေနဲ့ပေါ့နော်ချွင်းချက်အနေနဲ့ချလို့ရရင်တော့ချရမယ်ပေါ့ချလို့မရရင်တော့လည်းဒါရသလောက်ပဲဒါဥချရမယ်ပေါ့ဒါဥစဉ်တို့ရခဲ့တဲ့ကြပြလင်္ကာလေးပေါ့လက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေနဖူးလက်မညိုးဆန်းစထိရလက်အုပ်ပေလက်ချဒူးချတထောင်ချနဖူးကြစီဥချလေဒါနောက်တစ်မျိုးဆရာတော်များဆိုတာရှိပါသေးတယ်လက်အုပ်ကိုပင်ကြာငုံတွင်အရင်ချီလိုက်ပါတဲ့မျက်ခုံးလက်မဆန်းစားလက်ညိုထိအောင်မို့ရှစ်ခိုးဝန္ဒနာတဲ့လက်ချဒူးချတထောင်ချနဖူးချကဥချပါဆိုပြီးတော့ဒါဒီလိုလေးလည်းရှိပါတယ်ဒါရှစ်ခုဥချနေလေးနော်ဒါကိုရင်လေးကကိုရင်လေးကလက်ဥချီထားလို့ဒါပြောလို့ဒါလေးသွားတတိယပြီးတော့ဦးဇင်းကဒါလေးကိုဓမ္မဒါနာပြုမြတ်ဝေပြောပြတာဩဃာသဩလက်ဥချီဟာလက်ဥချီထားတယ်အဲ့တော့ဒါကဥစဉ်တို့မြန်မာတွေမြန်မာနိုင်ငံမှာမြန်မာတွေရှစ်ခုနီးပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတော်တစ်ပါးကလည်းပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါရှစ်ခုပုံရှစ်ခုနီးပြထားတာလေးကိုဒါဥစဉ်ပြပြပါအောင်လက်အုပ်ကိုပင်ကြာငုံတွင်အရင်ချီလိုက်ပါမြခုံးလက်မဆန်းစလက်ညိုထိအောင်မရှိခိုးဝန္ဒနာလက်ချဒူးချတရောင်ချ
na phu cha ga u cha ba Myudumi miya tijin ga ba ne shikho bong go tayo piya ma phe ba de La o go bin jang ong duin ayin chi lai ba Mya kong le ma san za lanyo ti yang mo shikho vandana Le cha Tadong cha na phu cha ga u cha ba Ari lo myo shikho me so lo shin yin thi jin nga ba na shikho de lo so ya ma phit de a chang pyo cha pi lo ba de ya da sia ro da ba ga ni pi do da chang tu chang da le dui ne tayo pya shikho pya le po da ga u sin lo myanmar nai ngan ma di lo thi jin nga ba na shikho de po ဘုဒ္ဓတာဖြစ်တိဘတ်ဘုန်းကြီးမဟာယာနမြတ်ဘယ်လိုရှိခိုးကြလဲဆိုတာလေးကိုကြည့်ရအောင်သူတို့ကြတော့ထိချင်းငါးပါးတော့မကဘူးเนาะဘဏ္ဍပါးတော့ဖြစ်မလဲမသိဘူးသူတို့လည်းလက်အုပ်ချီတာပဲနဖူးပေါ်လက်အုပ်တင်ပြီးတော့ရှိခိုးတာပဲเนาะဒူးတွေရောไอ้ตัวโยยินบัดตัวโยสุดอทิจิง5บาไม่กล้าอูรู้ดออุเซียนดอทินน่ะเว้ยမနလူတွေပါရှစ်ခိုးတာအဲ့လိုမျိုးဒီရှစ်ခိုးနီးကနေရာတော်တော်ပေးရတယ်เนาะအဲ့ရတနေရာစာလောက်ပေးရပါတယ်နောက်တစ်ခုကြည့်ရအောင်ဒါတိဘတ်ဆရာတော်တိဘတ်ဘုန်းကြီးရှစ်ခုနီးတဲ့သူကတော့ဒါကိုပြန်ဆွဲမယူတော့ဘူးစောစောမှရှစ်ခုတဲ့သူကတော့ပြန်ဆွဲယူပြီးတော့ရှစ်ခုတာသူကဆွဲမယူဘဲနဲ့အရှိကိုတိုးတိုးသွားတာလက်ဥချီတာเนาะကိုယ်လေးပြောတာကိုဘယ်တော့မှမမေ့ပါနဲ့ဖရာရှိခိုးတိုင်းတေချာလေးဟာလာထီချင်း၅ပါးနဲ့ရှိခိုးဖို့အတွက်လက်ဥကိုကြာငုံအတွင်ချီထားပါတချို့ဥစဉ်တို့တွေ့ဘူးတဲ့ဒီလိုမျိုးလည်းမလုပ်ပါနဲ့ဒီလိုမျိုးကြီးလည်းမရှိခိုးပါနဲ့ဟုတ်လားဖရာကိုဒီလိုလက်ဥလေးချီပြီးတော့ကြာငုံအတွင်ချီပြီးတော့ဟာလာလက်ဥကိုပင်ကြာငုံအတွင်အရင်ချီလိုက်ပါမျက်ခုံးလက်မဆန်စားလက်ညှိုးထီအောင်မူရှိခိုးဝန္ဒနာလက်ချဒူးချတထောင်ချနဖူးချကဥချပါနောက်တစ်မျိုးကလက်အုပ်ကိုပင်ကြာငုံတွင်အရင်ချီပါလေနဖူးလက်မညူးဆန်ဆထိရလက်အုပ်ပေလက်ချဒူးချတထောင်ချနဖူးချစီဥချလေတဲ့အဲ့တော့ရှစ်ခိုးတဲ့နေရာမှာဝန္ဒနာရှစ်ခိုးချင်း၃မျိုးပေါ့အဲ့ဒီ၃မျိုးကဘာတွေလဲဆိုရင်ကာယဝန္ဒနာတဲ့ဒါကိုယ်နဲ့ရှစ်ခိုးတာထိချင်း၅ပါးနဲ့အညီရှစ်ခိုးတာလက်အုပ်ကိုတကယ်ပြီးပြီးမြင်မြင်ခြီးပြီးတော့ထီချင်း၅ပါးနဲ့ရှစ်ခိုးချင်းဒီကာယဝန္ဒနာနှုတ်နဲ့ရှစ်ခိုးတာကြတော့ဗဇက်ကတေချာဘုရားကုံတရားကုံတန်ခါကုံအစရှိသည်ပေါ့တေချာရွတ်ဖတ်ပြီးတော့ဗဇက်ကနေရွတ်ဖတ်ပြီးတော့ရှစ်ခိုးတာဒီဒါဝစီဝန္ဒနာနောက်တော့ကစိတ်ကနေပြီးတော့ဘုရားကုံတရားကုံတန်ခါကုံတွေကိုအာယုံပြုပြီးတော့စိတ်ထဲကနေရီမှတ်ပြီးတော့ဘုရားကိုတတ်တော်တင်ရှားဘုရားကိုရီမှတ်ပြီးတော့ဒါရှစ်ခိုးတာဒီမနောဝန္ဒနာ
กายวันธนาหนึ่งประเดี๋ยวที่จะงานนี้กูพิชิกูระวสีวันธนาหนึ่งเนี่ยชิกูระมโนวันธนาสี่เนี่ยชิกูระแล้วกูนี่พิจารณ์กูไปดูมามันไม่บ้านเลยโอ้ลาดาจังจังจังโอ้ชิดาเกออารมณ์นั้นทำให้ชีวิตดูดีสิมีพยายามตั้งใจยืนนั่งตรงมามีบาสยาตมามีกูชิคูเด็กขามาที่จริงอาบานี่นี่ปีปีเปลี่ยนเปลี่ยนจ้าจ้านั่นน่ะชิคูนั่งใจอยู่อารมณ์นั้นทำให้ชีวิตดูดีสิมีกูสิ่งนี้พยายามจะมาเชื่อตาสว่างเนี่ยตาด้านหน้าจู่กูสาดเดือบเดือบสังเวยนั่งใจคงโตแต่ยาตีมีมีนิบันตุวิญญาณนั่งใจคงดีตาด้านหน้าจู่ตัวของตุ้มยาลาวมีพี่นั่งใจว่าสิ